신영아 그림 우리 재현이 아직 됐어. 아빠 이미 됐어. 신영아 그림 우리 재현이 아직 됐어. 아빠 이미 됐어. 고니 고진 따친 캐시진 알라 따이 고니 고진 따뜻 러유냐마까 도로디 따뜻 러유냐마까 아추더핀 따뜻 네 소세진 알라드디 อจูทะเพอะเตนเนี่ยพี่สุเสจิงอ่ะงาละดีนกกระปดอผิดเดยောက်สินได้เพื่อพี่ชินกองจิไปပါซิอาเมนโตตะคารงอ่ะทอริสเตยอกอ่ะอิสราเอลနိုင်ငံมาตั้วပြီးมาလက်လက်ခါမှာโตจောင်းနေနေရာတနေရာရောက်သွားတယ်ညရောက်တော့โตလေတို့โตအိမ်မှာတို့ခြံထဲမှာတို့ထင်းကဝင်းနေပြန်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 သွားဟိုက်တယ်အားနေနောက်ဆုံး အပြင်မှာတိုးမရှိတော့တဲ့ခါမှာဟောတောရစ်အမေးတာပေါ့နော်ဟောဒါဆိုတကားပဲမှာထားတာလဲလို့အမေးတော့တိုးထင်းကတကားအကျွန်တော်ဖြစ်တယ်ဘယ်လိုလုပ်လဲဆိုဒီတိုးချံတိုးတကားမှာတိုးထင်းကဒီလိုကန့်လန့်လို့ပြောမလားလဲပြီးမှအိတ်တယ်ကျွန်တော်ကိုယ်တိုင်ပဲတကားဖြစ်တယ်တကယ်လို့အပြင်ကနေဘို့ဝင်နေလာမယ်တော့ပဲနေလာမယ်ဆိုကျွန်တော်အရင်ကြိုက်မယ်ကျွန်တော်အရင်ရင်ဆိုင်မယ်တကယ်လို့အပြင်ကနေ တကူကူတိုင်းအာအန်ရရှိတယ်ဆိုကျွန်တော်ယူခံတယ်တကယ်တော့ထဲနေထွက်မဲ့သူရှိရင်လည်းကျွန်တော်ဟိုပဲအရင်မဖြစ်ပဲနဲ့မလုပ်ပဲနဲ့မလုပ်ဘူးမထွက်ဘူးဆိုတော့ပြောသွားတယ်ပြောချင်တာတိုးတွေအတွက်သူကအသက်ကိုပေးတဲ့ဖြစ်တယ်ဒီတိုးတွေဘာမှမဖြစ်ရတယ်ဘာလုံးလုံးစုံစုံနေရအောင်ကောင်းကောင်းမနေအောင်ဆိုပြီးမှတိုးချင်ရတာဝင်ဖြစ်တယ်ဒုတိယဆိုပဲအဲ့ဒီခြံထဲမှာ ရှိတဲ့တိုးတွေလာနောက်ဆက်ခြင်းလာစားခြင်းတိုးတွေတရိစ္ဆာန်တွေလည်းအပြင်းမများကြီးပဲတိုးချင်းရဲ့တာဝန်ကတိုးခြံနဲ့တိုးခြံထဲမှာရှိတဲ့တိုးတွေကိုလုံချုံဖို့အစားကောင်းမှမဟုတ်ဘူးဘွာကျွေးဖို့ကောင်းလို့ဆိုကျွေးဖို့ဖြစ်တယ်ဒီနေ့ကျွန်တော်ယုံကြည်သူတွေကိုဖခင်ရဲ့ဘာနဲ့တတ်မှတ်ထားတယ်တိုးအနေနဲ့တတ်မှတ်ထားတယ်အာမင်တနည်းအားဖြင့်ပြောမယ်ဆိုကျွန်တော်ဖခင်ရဲ့သားသမီးများဖြ
ဖြစ်စည်းဖို့ရမြတ်တာဝန်လဲဆိုကျွန်တော်အရန်တူဖြစ်တယ်မာနဲ့စာတန်ရဲ့တာဝန်ဖြစ်တယ်အဲ့တော့တစ်ဖက်ကဘုရားတကယ်ကျွန်တော်ကွဲကောင်ပြီးမှအလုံးချုံတော့အချို့တစ်ဖြစ်ပြည့်အသက်နဲ့ပြည့်စုံတဲ့ abundant life ရဖို့တဲ့ဘုရားတကယ်ကျွန်တော်စောင့်ရှောက်ထားတာဖြစ်တယ်အဲ့တော့ဘုရားတကယ်ကျွန်တော်လုံချုံထားတာဒီနေ့တူတစ်ဖက်ကစာတန်ကလည်းတမျိုးမဟုတ်မဟုတ်တစ်ခုမဟုတ်မဟုတ် အကြောင်းအကြောင်းအကြောင်းမျိုးမျိုးကြောင့်ကျွန်တော်အမြဲနောက်ရှက်နေတာဖြစ်တယ်အတ္တဓမ္မရင့်ချက်အောင်မဲ့ဖြစ်ဖြစ်မကောင်းစားအောင်မဲ့ဖြစ်ဖြစ်ဘုရားတပည့်မှာဘုရားသခင်ကိုမချီးမွမ်းအောင်မဲ့ဖြစ်ဖြစ်ကျွန်တော်အားနေအောင်ရုပ်ရုပ်ကောင်းကျွန်တော်စာချမြန်းချောင်းရှက်နေတာဖြစ်တယ်အဲ့ဒီထဲမှာဒီနေ့ကျွန်တော်အနေနဲ့၃ချက်ကျွန်တော်ဒီမှာလေးဘုရားသခင်စာရကကျွန်တော်ကိုမတိတက်တဲ့ကျ
ပြန်ရောက်တဲ့အတွက်တော့ဒီနေ့ချက်ထားတာဖြစ်တယ်ပရမတ်ရှင်ရဲ့ကျမ်းစာချုပ်ခေါင်းချမ်းခန်းကြီးစင်မှာအပိုင်ငယ်16:17မှာကျွန်တော်ဖတ်မယ်ဆိုရင်ဘုရားသခင်ကအာဗြဟံစီမှာပြောရဲဆိုတော့ တဲ့ကောင်တို့ပုံမှာဆင်းလာတော့အာဗြဟံဒီနေလေဤငါတို့ကိုငါတို့ကိုမခွဲငါရဲ့တို့ဒီအသေးကောင်တို့ပုံမှာဆင်းလာတော့အာဗြဟံဒီနေလေဤငါတို့ကိုငါတို့ကိုမခွဲငါရဲ့တို့ဒီအသေးကောင်တို့ပုံမှာဆင်းလာတော့အာဗြဟံဒီနေလေဤငါတို့ကိုငါတို့ကိုမခွဲငါရဲ့တို့ဒီအသေးကောင်တို့ပုံမှာဆင်းလာတော့အာဗြဟံဒီနေလေဤငါတို့ကိုငါတို့ကိုမခွဲငါရဲ့တို့ဒီအသေးကောင်တို့ပုံမှာဆင်းလာတော့အာဗြဟံဒီနေလေဤငါတို့ကို
ဒီကနေ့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 
Atari, Jikong, the thing in the Kama. Yet, sorry, I love you, my sergeant. Line out, shit. Elevator of Piyaki, Chimo, go, which you build a Kama. Sadden a low on the table. The name of the Nila, no shit, I mean. Ado, he lanadded a gown. Lanadded Sadden, no shit, yell. Geno, Peshaw, Jeroma, that was she. Hallelujah. Hallelujah. Miss Wayne in a puppy low, Sadden at a no, line, no shit in the lesbian. Lucifer. Saran Surinami Mabekim, Lucifer, Gongi Maduga, Aku Nale Yang Yomensu, to a praise and worship leader, Pidi Gongi Madua, praise and worship leader, Pibima. Do Chimon I be so in, oh, Payad the Kim Yamodo Kanzari, Payad the Kim, a sea charge of our machine. And now shed a tweda, now shed a task machine, Lulululla Gongos of Yanko, she go, go where they come. The kid dying up your way down with D and I, more in the chin, go not chin when you go away, Jimmy. The women master is a galo, my mana, a big marche. Margo do must say him a chancy than it. The yard can count and do mount to light a pity. Mount to light or produce a worship leader who looks on my look, my yard, my low, my old, my low yard of who. Being counting a little, counting a little, lower my sign dog. Praise and worship the Lulu Mayaro. Ada Kong can never say it over in it to know Luda Alo Lavi Ling Le Le Piagore. Betule Ada Ne Ewa Ling Le Pima to know Ling Dima. A bit Pine Jaya Salaga to know. Three Sakar Ling Dora Pit. Have you met the King Yeshua at Twitter of Pitcher of Pian Jwega with my? Hey, I think it's the Mimia and in it, Yeshua to know, then look some way hard up here. Amen. Dine to Tanshin Lord Yogi Duri. A tweet on a Jacob Taro Ogori. Yogi Dutami Yos Nanga. Hey, I think a tweet on a Jacob Taro to Mia Pitet. You know, a tweet on the Chin Sore Kama, Saranga Manadore. Amen. Praise your worship, Lord Kama. Beyond the King to the Go Way to come up, Piantic Saranga Lan, him now shed in it. Manalo needed. Babylon, the praise and worship, the Chimongo, where you belong to the Goshi, the land, belong to your gondolin, the other Yamoto belong to gondolin, so that to thee, you know, to the robot, the Kumho, the near the Niaman, here, now shedding up here. And now we should now have it to Mount Tobu, to know what down she did. Amen. And all through the wind, the name, that they don't want to know, looking at it, your body. Praise and worship, leader. Music team at Uri, Yanjong Laram, a hate sweet. Go, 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 my second penny, Demalava, hello, Amen. Amen. Hallelujah. Go, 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 second penny, Tetla, Satan. Babylon Lezro, Diajano, Ipiajong, Lara, Tetabem Hoven. Attention so Tana, Tero, and Yapiomas. Attention so Tana, Rogero, do it, Chicka, that to me appeared to it. Mimi Gurai. John did your time of your day. A piece she is when lay, he has him a wood chap down by Mopin. Amen. Amen. You lay in your mess. A sad dog, but you know, being seen Mopin, seen Chim Mopin. All of him, but you know, a jar at home. The name and we need Yap is with the kind of daughter, Bolo Boy Machibu. Legend the young home is when they need Sasha Wilton. That nice soldier of Pinsing. There are all my say that I'm a kid that Yashi did it. I know, Miss Wayne in it. Jim Booz or the Kama. Chimon Boo, which you look, dog may hate Saranga La Naro me, the Ditawa. La Lok Sharo me, the Ditawa. Ye Shunaman, I Mount Toya. Amen. The Dima Latin Yago Majano Mikin, the Rocky, the new light, the Noma. Machakana Zulu, the Aho Kid. Sene Ling Yap, the Yap. The day, you know, I'm a people who keep it the good. Jenukitazurima, Yawlade. Nepian dia horomi, is Nisani Yamasu, Jenok, the me and yea, Omas, a certain night of 82. Eight men soon do, Jenok, Chibima, Nene, and Canali, Tapima, Abis do, Lake Highland. Eight yap below Lemony, Tate, our 8 or 9 to Jenok, Kuboma, 8 day. Lare come, let Charakam. No Mario, more Chabis and don't more. No,
เมตนาเรียกเลยไอ้เหี้ยอย่างเงี้ยไอ้เราก็จนเราสนนั่นน่ะตนายลงมาจนเราบาคันซาเลยสออดาเนี่ยเพชรเตียห้องเนี่ยอย่างนอกชิดเตซาตันเบดาซาลังลงยัดเบสุบิมาตะมีอุมซานบอยกองบ่มาลิดเตบิเยชูนามะเนี่ยกองจีไปเดอตุยรออภิล้นชုံเดนอกชิดทาซีเยชูนามะเนี่ยเผยชาไปสุบิมากะนาจนเราสุตองสุตองไปเดคามา มาจาวตัวเอ็ดเปียวตัวนะพี่เลยฮาเลลูยาเอ้อจนเราดินนี่เตียฮ้อเสียพาสเตอร์ดีกูเลยเต็นตินตามยาสนิญญะทูตะเปตติยามิสุทาวเปจาโหดเนาะเสียอะเยเรามาบ่มามาผิดไปแม้ตะนิงกะหน่วยมะเนสตะเมียตาตะมีเนี่ยบลูผิดล่ะสนีเตียเสียนี่แหละตะคันตะคันนอกชิดนี่ล่ะตัดเสียนั้นก็ตัวอตองอยู่เลยจนเราโยโยเลยเปียวตัดไป ไอ้ดอสนิญญะแม้ปิตะนิงกะหน่วยมันแน่แม้ปิเสียดิโอเลยกองจีไปบ่กูกูโกเลยกองจีไปบ่กาควยใจอ่ะอาลูยาไอ้ดออับราฮัมตุนนอกชิดเลยอ่ะอาลูโหมองทุบเลยไอ้ไทเป้จนเราโกชิมอนจิโกควยจินลุบเลยคําสารังกาลาน้องชิดเดพระเยซูวิชิตะมาเนี่ยลาน้องชิดมะลาเกลีเนี่ยลาน้องชิดมะลาลุบตัดเลยไอ้ดอสารังกาจนเราชิมอนโกควยจินลุบเลยคํา လုံးဝမနစ်တက်ဘူးလုံးဝမချိုက်တဲ့အတွက်မိတ်ဆွေတွေရာတို့ကိုကျွန်တော်ဖယ်ရှားအောင်မျက်မှောက်တော်ကိုကျွန်တော်တိုးဝင်ခြင်းကခါမှာမျက်မှောက်တော်နဲ့တန်ရှင်းဆုံးဌာနတော်ဌာနတော်ထင်ဝင်တဲ့ခါမှာအကာအစီအသားအစီမဖြစ်ဘဲနဲ့မရှိဘဲနဲ့လွတ်လွတ်လပ်လပ်ဝင်နေဖို့ရတဲ့ဒီကနေ့ဖယ်ရှားအစီမှာကျွန်တော်ဝင်ချပြီးမှဖယ်ရှားအစီမှာတောင်းခံမှာကျွန်တော်နေနဲ့ခေါ်အပ်ခြင်းနဲ့ ชิมอโกกวยจินลุบได้คําอ่ะอธุเดมจโนเยตัสวนตอเรอย่างจโนปูซอราหมู่จโนดิอตันกูบะละบอกเนี่ยมิวสิกกูปูซอราหมู่ญาณปัญญาเราปูซอราหมู่เป็นจโนนะลงตาอจ้วยเมกูปูซอราဖြစ်တယ်อาเมนเมสิ่งนั้นเราอจ้วยเมจโนโกกวยเลยส่วนนี้อารมณ์และจုံรู้จักมาว่าตะเก ตะคาจนจนอ่าเดซอสวีตะคาซินเจซัสสุดะตะเจนเลยตะโรชิมาสุดะจังบะโลแลจนอโลโลเนี่ยเมียอีจังพญาทิกิโกกวยดาลောက်ฉู่มีเนี่ยอย่าไม่ရှိဘူးเนาะพญาทิกิကိုတိုးရင်ချင်းကတ်တဲ့အရာလောက်လုံချုံနေနေရာမရှိဘူးတရားတိကိမျက်မှောက်တော်လောက်ပျော်စရာနေရာမရှိဘူးပဲဆို အဲ့တော့ကျွန်တော်ကိုယ်ပွဲတဲ့အခါမှာတကယ်တမ်းဆိုရင်ရစ်ပလင်ပေါ်မှာတည်တဲ့အကောင်ကျွန်တော်လောင်ကျွမ်းရမယ့်ဒါကိုကျွန်တော်မှရှင်းကြောင်းလောင်ကျွမ်းရမှာကျွန်တော်တို့ကအဓိကလောင်ကျွမ်းရမှာကျွန်တော်တို့ရစ်ပူဇော်တဲ့ပလင်ပေါ်မှာရှိတဲ့သူတွေဖြစ်တဲ့အတွက်မိစေကိုယ်ပွဲတဲ့အခါမှာချင်းမောတဲ့အခါမှာကိုယ်ကိုယ်တိုင်ရဲ့အနေလုံးကအကျွမ်းမယ့်ကိုယ်ပွဲတဲ့ဘုရင်ကိုခေါ
Saranga chino su taung ne iya ma ya sei chin bu. Chino su taung ne iya ya bu long wa tu long wa ma chai. Su taung ne ma ya ba sei ne su tu san na shi da phit. Su taung ne iya ma ya sei chin bu. Na yin la khan chi 30 pai 30 ne ma chino chi mai so yin. Pi ra ti di tu tai ne ma tu su taung ne a yin long wa Nebuchadnezzar made a image of bio and Nepian was a Tanya Yapari. The red deal coat. It did not lumuri and now get to suit down a comma. Do Zabin Gauri Mapibu, Sile Malaybu, Malaybu, sorry, Sile Malaybu, Sile Malaybu, Pianale, Macha, they was a Zagale, where they are not. And no job would have made the car, see other one. The king is sure, Tomboma.天下的表情，这跟耶稣当过嘛？天下的，是那么内部，就讲着这边受到的，第一受到的，没有那一受到的，本来也能加到的，就那十多人加到的，好多的老人家的水都受到了干嘛？但咯，现在给那现在嘛都要的，那阿皮贝麦加布拉生来干嘛？比如地内个路边个巴西内个欧洲的。那时候都闹事的多，都啊，别人来比嘛，买给了，所以讲给他们，搞关于文具，不咯，那叫啊，都拿比嘛，
Nasuri Mount Tobima, Naset the Javima, Donging and do loach in a pee. อนาคตผิดเป็นอผิดเป็นตัวยัดตัวน่ะพี่เออตัวตะคาตะเจ็งสุดดาวน์เนี่ยเฉ็ดๆไม่ยอมเฉ็ดๆไม่ยอมเฉ็ดๆไม่ยอมแล้วแม้จ่ายมาน่ะเสร็จเนี่ยพี่สมมุติอย่างนี้ครับสุดดาวน์เนี่ยนานๆเลยทีไปเลยสมมุติเราตุยอ่ะเออดีเนี่ยมันน่ะเฉ็ดจนเราเนี่ยน่ะเฉ็ดเยอะจริงปรมาเฉ็ดก็จนเราอยู่ที่ตัวเนี่ย မတိပင်မျက်စိစက်ခုအာယုံနဲ့မမြင်နိုင်ပေမဲ့ကောင်းကင်နိုင်ငံလေထဲမှာအာကာသထဲမှာဝိငင်တိုက်ပွဲအမြဲတမ်းရှိတယ်ဆိုတာကျွန်တော်ဒီနေ့ပြောချင်ပါတယ်အာမင်မင်းဆိုရင်မတိဘူးခံစားရမခံစားရဘူးဒါပေမဲ့ကောင်းကင်နိုင်ငံမှာကောင်းကင်မှာဘုရားသခင်နဲ့စာရဏတ်ဆိုရင်အမြဲတမ်းနှောက်ရှက်တဲ့အရာရှိတယ်ဆိုတာကျွန်တော်တတိထားစေချင်တယ် အဲ့တော့မိတ်ဆွေနေတဲ့ဖက်ကဖက်ကပြောမယ်ဆိုရင်ဒီကောင်းကြီးမင်္ဂလာဒီစုအတွက်တောင်းနေတဲ့အချိန်မှာဒီရမရခင်မှာဒီအိန္ဒိယလက်ဝယ်မရခင်မှာဝိငင်ပိုင်းဆိုင်ရာမှာအရင်အနိုင်ယူထားမှာဝိငင်ပိုင်းဆိုင်ရာမှာရထားမှာတကယ်လက်တွေ့မြင်လာပါဖြစ်တယ်ဟာလေလုယာဘာကြောင့်လဲဆိုတော့ဒါညီလာကသူစုသူတောင်းတဲ့စုမရခင်မှာကောင်းကင်နိုင်ငံဒီဝိငင်ပိုင်းဆိုင်ရာအရင်အောင်ပြီးမှ တို့လိုချင်တဲ့စုရအောင်အဲ့ဒါကြောင့်မိတ်ဆွေနေနဲ့စုတောင်းတဲ့အခါမှာကိုယ်ကိုယ်ရရလဲဝိညာဉ်တိုက်ပွဲဝင်ပြီးမှစာရဏောက်ရှိတဲ့အရာကိုလည်းကျွန်တော်ဝိညာဉ်တိုက်ပွဲဝင်ဖို့ကျွန်တော်ယုံကြည်သူမှတောင်းရှိတယ်အဲ့ဖက်ခန်းကြီးခြောက်ထဲမှာတွေ့ရပါလိမ့်မယ်ဇာတိနဲ့ကျွန်တော်တိုက်တာမဟုတ်ဘူးဝိညာဉ်နဲ့တိုက်တာဖြစ်တဲ့အတွက်ကျွန်တော်လက်ဝယ်မပိုင်ဆိုင်ခင်မှာဝိ
ဒီမယဆေချင်တဲ့ဘာကြောင့်လဲဆိုရင်ဂျေဇုရောချီးမွမ်းပြီးမှတက်တည်ခံရမယ့်အရာကိုလုံးဝသူမနစ်တက်ဘူးညာဟာလေလုယာဘာဖြစ်လို့လဲဆိုတော့တပည့်ကနေပြောမယ်ဆိုရင်ကျွန်တော်ကောင်းခြင်းမင်္ဂလာရတယ်ဒီလိုလိုလိုဘုရားရှင်ကောင်းခြင်းပေးတယ်ကွဲကောင်းပေးတယ်ဆိုတဲ့ဘုရားရှင်မဂျေဇုရောချီးမွမ်းခြင်းဖြစ်တယ်လို့ဒါပေမဲ့ဆာဒမ်မင်းငါ့ကိုဒီလိုမလုပ်နိုင်ဘူး ငါဒီလိုဘုရားနာမဖြစ်ငါအောင်းနေတယ်ဆိုတဲ့တဖက်မှာကျွန်တော်စိန်ခေါ်တာလည်းဖြစ်သွားတယ်အာမင်လက်ခံထားတော်မူသည်နော်ကျွန်တော်ဂျေဇုရောချီးမွမ်းတဲ့အခါမှာကျွန်တော်ငယ်ငယ်တော့အရင်တော့ဆိုရင်တရိစ္ဆာန်တွေတောကောင်တိုင်းတောကောင်ကိုဖမ်းပြီးဟေးဆိုဘုံဆိုးတွေကဖမ်းပြီးဟေးဆိုဘယ်လိုကောင်းလဲ။တောင်မြုပ်ရွာအဝေးမှာတို့ကဘယ်လိုခေါ်လဲမသိဘူးမှာလို့ကျုံသွားတယ်ပြောမလား။ကျွေးကြော်တယ်ငါဒီအကောင်ရတယ်ဘောနော်ငါဒီလိုလိုလိုရတယ်ဆိုကျွေးကြော်ကျွန်တော်ဂျေဇုရောချီးမွမ်းတဲ့အခါမှာတကယ်လို့ကောင်းခြင်းမင်္ဂလာရတယ်တသက်ခံစတဲ့ခုခုရှိတယ်မခံစားဘူးမပြောဘူးဂျေဇုရောမခံမချီးမွမ်းဘူးဆိုရင်တကယ်ဒါတပည့်ကပြောမယ်စာတန်လဲဘယ်လိုကောင်းလဲအာဘုရားတကယ်ကျွန်တော်အတိမမပြူလားဂျာဘုရားတကယ်အတိမမပြူဒါလည်းဖြစ်သွားတယ် အဲ့တော့ကိုရောကျွန်တော်တောင်းတဲ့အရာဒီလိုရတဲ့အတွက်ကိုရောဂျေဇုတင်တယ်တပည့်ကစာတန်မင်းငါ့ကိုမနိုင်ဘူးငါ့ဖေးမှာဘုရားသခင်သူပါရှိတယ်ဘုရားသခင်ငါ့ကိုကောင်းချီးပေးတယ်ဆိုတဲ့အရာစာတန်ပေါ်မှာလည်းပြောခြင်းဖြစ်တယ်အဲ့ဒါကြောင့်စာတန်၂၃အပိုင်းကြီးငါမှာကျွန်တော်အရာသူရှိမှာကျွန်တော်အတွက်စပွဲခင်းတော်မူဤလို့ပြောတဲ့အဓိကအကြောင်းရင်းကဘယ်လိုလဲဆိုရင်ဘုန်းရှိရှိတော့ကစစ်တိုက်
ကျွန်တော်တိုက်ပြီးခေါ်လာပြီးမှာတို့ကျိုးနဲ့တုံးမလားတို့ချီပြတနေရာမှာထားပြီးမှာတို့မျက်စိရှေ့မှာကျွန်တော်အောင်ပွဲခံတာဖြစ်တယ်တို့အဲ့လိုလုပ်လို့ရှိတယ်ဒါပေမဲ့တို့ကျိုးနဲ့တုံးထားတဲ့အာငါတို့ရန်သူတွေငါတို့နိုင်သွားတယ်ဆိုတော့မြင်အောင်အားကြောင့်တို့ရန်သူတွေရှေ့တက်တယ်မှာကျွန်တော်အောင်ပွဲခံတာအဲ့ဒါပြောချင်းဖြစ်တယ် အဲ့တော့ကျွန်တော်ဂျေဇုရဲ့ချီးမွမ်းတဲ့အခါမှာတပည့်မှာရှောင်းနေသောစာတိုင်းအပေါ်မှာကြုံဝါချင်းလည်းဖြစ်တယ်ဟာလေလုယာသခင်ယေရှုကလေဝါးကားတိုင်းမှာစာတိုင်းကောင်းကိုချီးဖြတ်ပြီးမှာအောင်မြင်ခြင်းကိုပေးပေးသားဖြစ်တဲ့သူတို့ဖခင်ယားသခင်ကျွန်တော်တို့ကိုအောင်မြင်ခြင်းပေးတယ်တို့ဖခင်ယားသခင်ကျွန်တော်တို့ကိုပါရှိတယ်ဆိုတဲ့အရာတက်တိမ်ခံခြင်းကစာတိုင်းကိုအနိုင်ယူခြင်းလည်းဖြစ်တယ်အ
ချင်းအရာရတဲ့ခါမှာ
เจซูတော့မြင်တဲ့ချင်းမောင်းပါတက်တဲ့ရမြင်တဲ့ခါပါအချင်းချင်းတက်တဲ့ခါတဲ့ခါမှာအော်ဘုရားကြီးကောင်းမြတ်တယ်တရားနဲ့တရားအားပေးတာလည်းဖြစ်သွားတယ်နောက်တရားနဲ့တရားအားပေးတာလည်းဖြစ်တဲ့အတွက်ကျွန်တော်เจซูတော့ချင်းမောင်းခြင်းကျွန်တော်တက်တဲ့ခါချင်းမှာကျွန်တော်မမေ့မရောက်ဘဲနဲ့တော့ကျွန်တော်နေနဲ့ခေါ်အားပေးခြင်းနဲ့တတိယချက်အနေနဲ့ကျွန်တော်စံစာလေးမှာခုနဖတ်တဲ့ အထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကဘာလဲလဲအထူးသဖြင့်အသက်နဲ့ပြည့်စုံခြင်းအရာကိုစာရန်ကမင်းအဆင်ချိုးအရှင်းရှင်းလေးပါတကူကခိုးဖို့ရည်ရွယ်ချက်ကမကောင်းတော့ဘူးနော်ရည်ရွယ်ချက်မကောင်းတော့တတ်ဖို့ရည်ရွယ်ချက်မကောင်းဖြည့်စည်းဖို့ရည်ရွယ်ချက်လုံးဝမကောင်းဘူးဒါပေမဲ့မိတ်ဆွေ ကျွန်တော်နဲ့အတူရှိတော့ယေရှုခရစ်ရဲ့ရည်ရွယ်ချက်ကမိတ်ဆွေအတွက်ရည်ရွယ်ချက်ကပါလဲဆိုအထူးသဖြင့်တော့အသက်နဲ့ပြည့်စုံတဲ့ကြွယ်ဝတော့တက်တာပေးဖို့သခင်ယေရှုကြွလာတာဒီဟာလေလုယာအာမင်ငယ်စေခြင်းဖို့မိတ်ဆွေဘက်မှာဘုရားတခင်တူပါရှိတယ်ဒီနေရာမှာအသက်နဲ့ပြည့်စုံတဲ့အဘယ်လိုက်လုပ်ပါ့ခေါ်တဲ့ခါမှာဒါပညာရှင်နဲ့အမျိုးမျိုးတွေပဲ ဖို့ဂေါစပယ်လို့ပြောမလားထာဝရအသက်ပဲဖြစ်တယ်ကျွန်တော်အေဒီဥယျာဉ်မှာရှိနေတဲ့ချိန်မှာအာရနေအဝအေဒီဥယျာဉ်မှာရှိနေတဲ့ချိန်မှာဘုရားသခင်နဲ့မိတ်ဟာရဖွဲ့တဲ့နေရာမှာဘာမှအဟံတမ်းမရှိဘူးအပြစ်လည်းမရှိဘူးအငြိုးလည်းမရှိဘူးအာဃာတတရားလည်းမရှိဘူးကြောင့်မချင်းတရားအပြစ်ရှိတယ် ပြောရွှင်ခြင်းအပြည့်ရှိတယ်ခြာရအသက်ပါရှိတဲ့နေရာဖြစ်တယ်ကျွန်တော်မြင်ကျွန်တော်ကြည့်တဲ့အခါမှာနော်တရားနဲ့ပြောကျွန်တော်စာရကကြည့်တဲ့အခါကျွန်တော်မျက်နှာကျွန်တော်ကိုယ်ခန္ဓာပြောမလားဘုရားသခင်ရဲ့ပုံတန်တဲ့အငြိဖန်ဆင်းထားတဲ့အတွက်ဘုရားသခင်ရဲ့ပုံတန်တဲ့စာရကလည်းမြင်သွားတာဖြစ်တယ်အဲ့တော့ဘုရားသခင်ရင်းတော့ကျွန်တော်ဘုရားသခင်သားသမီးမြတ်ဖြစ်တယ်အာမင်ကျွန်တော်အဲ့လိုမ
်ဒီငိုက်သွားတဲ့လူလည်းရှိတယ်အာမင်ပြည့်တဲ့လူလည်းရှိတယ်အဲ့တော့ကျွန်တော်တို့ဒီလိုမျိုးဘာမှအပြစ်ကင်းသေးလေးစင်ဖြစ်နေတဲ့ချိန်မှာစာတန်းကလာပြီးမှအပြစ်တဲ့ကျွန်တော်ကြာသွားတဲ့အခါမှာစားတဲ့အချိန်မှာတခါတည်းတေမယ်လို့ပြောပြီးမယ်အတိတ်ဘယ်ကတခါတည်းဘုံဘုံလေးပြီးတေးတာမဟုတ်ဘူးဘုရားသခင်ရဲ့အဆက်အသွယ်ပြည့်တယ်အာမုံမုံမွားတယ်မုံမွားသွားတယ်ဘာလို့ကျွန်တော်ဖြစ်ဖြစ်ကျွန်တော်ဖြစ်ချင်းဘုရားပုံတန်ဖြစ်ချင်းကျွန်တော်မုံမွားသွားတာဖြစ်တယ်အဲ့တော့အရင်တော့ကျွန်တော်အပြစ်ကင်းတဲ့လက်စင်ကောင်းချင်းမှာအရင်ကောင်းချင်းမှာဆုံးရှုံးပြီးမှနေထုတ်ချင်းခံရတာဖြစ်တယ်အဲ့ဒါစာသားရဲ့အလိုစံတာဖြစ်တယ်ဒါပေမဲ့သခင်ယေရှုကအထင်ကောင်းကဘာလဲဆိုရင်မိတ်ဆွေနဲ့ကျွန်တော်ကိုချစ်တဲ့အတွက်လောကတိုင်းအသေးခံပြီးမှမိတ်ဆွေကိုလာရွေးတော့သွားပါတယ်ဟာလေလုယာလောကတိုင်းတရားကြောင့်ဒါလေယေရှုကြောင့်ဒါလေကျွန်တော်အရင်ဥယျာဉ်မှာဆုံးရှုံးသွားတဲ့အရာပြန်ရနိုင်တာဖြစ်တယ်ဟာလေလုယာအရင်တော့ဖြောင်းမချင်းတရားအားလုံးကိုသခင်ယေရှုအဖြစ်ပြန်ရပါတယ်မိတ်ဆွေအရင်တော့ခြာရအသက်ကိုရှုံးတဲ့အရှင်နဲ့ခြာရအသက်ကိုယေရှုကထာဝရအသက်ကိုပြန်ရပြီမှာယေရှုကအထူးသဖြင့်ကျေဝတော်အသက်နဲ့ပြည့်စုံတော့အသက်တော်ပြန်ပေးတော်တာဖြစ်တယ်ဟာလေလုယာတရားတသက်ပဲမဟုတ်ဘူးယေရှုခရစ်တော်ငါသည်လမ်းကြီးဖြစ်တယ်ကောင်းကင်ကနေကြွလာတဲ့တရားတပါးပဲကောင်းကင်လမ်းကိုတည်ပါလေမလေးရှားမရောက်ဘူးတဲ့သူကမလေးရှားလမ်းချောက်မတည်ဘူးခိုက်လို့လေငါလည်းခီးဖြစ်တယ်ကောင်းကင်နဲ့ကြွလာတဲ့ဘုရားသခင်ရဲ့ကောင်းကင်ကိုသိတယ်အမှန်တရားတသက်ပင်ဖို့ဘယ်နဲ့သူကိုယ်တမာတရားဖြစ်တဲ့ပုဂ္ဂိုလ်ကတမာတရားသူပဲဖြစ်တယ်အသက်ဆိုတာကလောကမှာအသက်တွေအများရှိတယ်ဒါပေမဲ့အားလုံးကတည်ခြင်းနဲ့ယဉ်ဆိုင်ပြီးမှယေရှုတပါးရဲ့ပဲခြောက်အသက်နဲ့စိုးစားတော့သူယေရှုတပါးဖြစ်တယ်ဟာလေလုယာသူအသက်နဲ့ပြည့်စုံတဲ့အရာမနစ်သက်မချိုက်မရစေချင်တဲ့အတွက်စာတန်ကနောက်ရှက်ပါတယ်မိတ်ဆွေခိုးယူတယ်ချက်ချင်းမတတ်ဘူးတော့စာတန်ကကျွန်တော်ချက်ချင်းမတတ်ဘူးဒါပေမဲ့ခိုးယူတယ်နောက်ရှက်တယ်
Now so at the bottom, Pessi got a pity. They had Pessi Leswe, Nayer Otto Pessi a pity. The man may swim a bone, ye shook it up, crit up, a thin pedo, a teta go baby me. Hallelujah, hallelujah. It all may swim in it upon our pitching there. Jimmy go wedge and load the car. Saranga lower manipulated the dread. We are a little arrow, Saranga did a dread. May swim with them, you hope them you now ship our amen. General Pega, the Ayano to Mount Toya, Amen. General now Shinidia, Mount Toya. Go where we are on it, Yadon, that we are on it. Lavi hates me, go go go. Suit down in a second station. General Who's our men do the air pool in a second station. He had to win it off, learn more to know, suit down your own. General, let way, count him a yak day came up. We in Paisayama, a yin so and a yaw. We in Taipei in all my best swing. Lewe, Yang County, Yalama Pide, Yavi, hey, County, Baby Pit, that they can see the Google, Jesus, or Chimans at the Google Sheet as we, Machimo, Memony, by name is we. That they make a memory by name. Naga Sada Roma, all native AI. Sada Roma, now all native to the dead thing. Two children, Pide, Tara at that. Yes, on Joy Water at that, Suraga. The child, Benny and Mama Shiva. Yes, you creep out the body, Sima Shiva. Hallelujah. Ayana Gadima, Nakatong Kalam, the General Hobore, say them a shiro. Tara at that. General Loga, Sapita, your Bubima, Tiam Matine. General the Kadian Ma Diao Namabe Narong Rome. He gets out of Nomabe, since I'm in Surabian, Manepian, Oi, Kanani, General Yeren, Shweta, Nashi, Yashi, General Yeren, Lotad. Johnny Jessica, let's see. Manepian, Surazagani. Nabuwa, Surazagam Yeren, Luria Kyoto, you know. The Gaseleani, General Yanaro, Lucel, Lubima Yanaro, Lama, Ludi. Oh, that day, Lubima, Ludi Mai, and Yama, Subima. Accident the coup, we would throw wood away, laughing white in that. And to the carbon of Chetwa, the Chima, a Lungelia Sage, Alma, Yabia would live in Queen, in a Queen in the garden, and a poetry be dated, mean Greenwich of the coup, three like. But all said him about since you meet the list, D. Luga. A low one if you are not as you, a low one if you are not as you. Okay, see you tomorrow, Nepian, 3 hours of the coup. ตังเงินจริงๆเราเสร็จมาเว้ยโอ้ยดูเองอ่ะนี่ทั่วละเลยสุดแกงอ่ะไม่มาทำมีมันเนี่ยเพียงตุยอ่ะอ๋อตุยไม่ซีอยู่ทุกโมงเราสุดเราเสร็จมาเว้ยแต่ว่าดูแลมาตัวนี่เด็กใช่ไหมมาเชื่อมาเป็นเอ็กซิเดนต์ที่ตัวเราแต่การไปเจ็บปีดูตัวในตัวเนี่ยจะสอจะสมองส่งตัวเนี่ยแล้วดูซีอยู่ทุกโมงมันเนี่ยเพียงมาตุยไม่สุดเลยอ่ะเลย ถ้าเดี๋ยวจะรู้มันเนี่ยเพียงสุดาเนสเซลีน่าอีพี่มาเยี่ยมมาไม่รู้จะรู้ที่ไหนอีกอ่ะงั้นเนสเซลีรู้ว่าเนสเซลีมันเนี่ยเพียงสุดาเนสเซลีน่าอีไม่อยากเป็นเนี่ยเอาไว้ที่รู้จะรู้ที่ไหนเน่าบัวตะขาเลยได้ยังไงเออเราไม่สวยนี่ไงเราไม่จริงเลยไม่สวยด้วยรู้บัวด้วยมันเนี่ยเพียงเน่าบัวเบียบุนีมาเลย มันเนี่ยเพียงเน่าบัวกูเบียบุนีมาเลยสิเดี๋ยวมาพี่สิเช่นเนี่ยไอ้เราตัวยิ่งลายจุดโน้นเน่าบัวยิ่งตะกวางมาลูกชายนี่เราเจนเลยนี่เราตุ้มยาพี่เด้อเอเมนอาจจะจุดโน้นเชิงสีใครจุดโน้นอัตเต็มมาโจ๊กดีกันจุดโน้นบัวมาเปียงดีกันมาเน่าบัวอัตเต็มเสียช้าไม่สวยมันเนี่ยเพียงจุดโน้นยิ่งใส่เยี่ยมมาพี่เด้อ แต่ตู้เจ้าเห็นใส่ในมือสุขาริโตอัตเตโกอัตเตเนี่ยเพี้ยสุเสวุกางจีเปโรเยชูเนี่ยแต่เห็นใส่ในมาพี่เลยฮาเลลูยาเอ้าเราไม่ได้พิมพ์มาเป็นอันนั้นบัวสุราเวจีเราไม่เช่นมาเส้นซ่าเสร็จชิบุนั่นบัวไม่อยากพิมพ์มาไม่ได้พิมพ์มาคู่เป็นนั่นบัวท่านตัวนี้ลูกไม่ตีไม่ชามีมีอะไรลูกบัวมา อาม่าคันชีสอนเนี่ยเด็กชิบุเดนี่จะน้องคงอาบิจิมาเลยคือเยซูก็อับบันเดนไลฟ์ลูกคอร์เรชาวร์อัตเตกุเบบี้บี
မိတ်ဆွေ hallelujah အခုကျွန်တော်ပြောနေတဲ့တင်ကလေးတမိနစ်ပိုင်းဖြစ်နေပြီမဲ့ဒီမိနစ်ပိုင်းတင်ကလေးမှာမိတ်ဆွေဆုံးဖြတ်နိုင်တယ်ဆိုရင်ခြောက်ရအတွက်ပါအကျုံးဝင်သွားတာဖြစ်တယ်တကယ်တော့ဒီတင်ကလေးမိနစ်ပိုင်းလေးမှာမြင်းပယ်မယ်ဆိုရင်တင်ကလေးရဲ့အကြောင်းကြောင့်ခြောက်ရပါဆုံးရှုံးသွားနိုင်တဲ့အခြေအနေဖြစ်မယ်ဒါပေမဲ့တင်ကလေးဒီမိနစ်ပိုင်းလေးမှာယေရှုခရစ်တော်အသက်ကိုအသက်နဲ့ပြည့်စုံစေတော်ဘုရားရှင်ကိုလက်ခံမယ်ဆိုရင်ခြောက်ရသူယေရှုနဲ့စိုးစားရမယ့်သူများဖြစ်တယ်အာမင်Hallelujah. အဲ့ဒါကြောင့်တခိုးကခိုးဖို့တပ်ဖို့ဖြစ်စီဖို့နောက်ရှက်ဖို့ကြောက်ရှုံးစီဖို့ဖြစ်နေပြီမယ်။ယေရှုခရစ်တော်ကကျွန်တော်ခြောက်ရအသက်ကိုပေးပြီးမှပြည့်စုံသောအသက်တာပေးဖို့ယေရှုကကြောက်လာတာဖြစ်တယ်။သူယေရှုကိုလက်ခံမယ်စိတ်ထဲမှာယုံကြည်ပြန်လက်ခံမယ်ဆိုရင်မိတ်ဆွေအတွက်နောက်ဘဝကအာမခံချက်များရရှိပါတယ်။အကျိုးတစ်ပြည့်အသက်ကိုပြည့်စုံစီတော့ယေရှုကလာနေပါပြီလက်ခံယုံကြည်မှုဒီနေ့ခေါ်ပစ်ချင်ပါတယ်ရောက်စတဲ့ဖြာရှင်ကောင်းချီးပေးပါစေအာမင်